One Sunday, Britannia Alumay Minglava Shane, Dominic Amai, Sisingani, Tele Josulai Bai, Tinny Mother Dabits and Etia Ligaro, Lighty the Yet Amai, Gonzoli Vetia Bai. Dear, assistant name Saki, my Maria One Sunday, subscribe to Big Bao Shane, a thin idea on Lule Pinaga, Canonigo, Nipig Bao, no? Kababoma, Ludarigo, Jupure, the Dewa Lanry, and Yabia Shijawai. ไอ้ตะตี้หัวลันนี่อัญญาจีเดะก็มาอดีตครั้งมาတော့ไลชีดีจองเปียๆไปจินมาไอ้ไลชีดีကိုလွန်ခဲ့နှစ်ပေါင်း၄000ခန့်ကတရုတ်နိုင်ငံမှာစတင်စိုက်ပျိုးခဲ့တာပါအခုချိန်မှာတော့နိုင်ငံအနှံ့အပြားမှာစိုက်ပျိုးနေပဲဖြစ်ပါတယ်ไลชีดีမှာဗီတာမင် C ဗီတာမင် B6ဖော်လေးပိုတက်ဆီယမ်အမြင့်တဲ့ပရိုတင်းတဲ့စတဲ့ဗီတာမင်တွေတတ်တူတဲ့များကျွဲဝါစွာပါဝင်ပါတယ်အာဟာရဓာတ်များကျွဲဝါစွာပါဝင်တဲ့ไลชีดีကိုစားသုံးမယ်ဆိုရင်တော့ ကန်စားရမယ်ကျန်းမာရေးအကျိုးကျေးဇူးတွေကဘာဖြစ်မလဲဆိုရင်အစာချေစနစ်ကိုကောင်းမွန်စေပြီးအစာမချေဖြစ်ခြင်းရင်ပြည့်ရင်ငယ်ဖြစ်ခြင်းနဲ့ဝမ်းချုပ်ခြင်းစတဲ့အစာအိမ်နဲ့ပတ်သက်တဲ့ယောဂါတွေကိုပဲရှားပေးနိုင်ပါတယ်နောက်တစ်ခုကတော့ပိုကန်ဆွမ်းအားမြင့်တင်ပြီးရင်လိုက်ချီသီးထဲမှာအကျွဲဝဆုံးဗီတာမင်ဓာတ်ကတော့ဗီတာမင်စီပဲဖြစ်ပါတယ်အဲ့ဒီဗီတာမင်စီကခန္ဓာကိုယ်
ပြီးတော့မှတ်ညံအားကိုညှင့်တင်ပေးခြင်းလိလာတွေ့ရှိချက်များအရလိုက်ချီသီးစားသုံးခြင်းကအဲဆိုင်မယောဂါကြောင့်အာယုံကျော်ထိခိုက်ပျက်စီးခြင်းမှာကာကွယ်ပေးပြီးမှတ်ညံစွာအားများကိုတုံ့ပြန်ပေးရလို့လိလာတွေ့ရှိရပါတယ်ပြီးတော့သွေးပေါင်ခြင်းကိုထိညှိပေးနိုင်ပါတယ်လိုက်ချီသီးမှာပိုတက်ဆီယမ်တက်ကျွဲဝါစွာပါဝင်တဲ့အတွက်ကြောင့်ခန္ဓာကိုယ်အတွင်းရှိအရင်များကိုထိညှိပေးနိုင်ပါတယ် ဒါဖြင့်ပိုတက်ဆီယမ်တက်ကသွေးလည်ပတ်မှုအင်္ဂါအဖွဲ့အစည်းကိုဖိအားများမပေးမိအောင်ကူညီပေးတာကြောင့်ခန္ဓာကိုယ်အတွင်းသွေးလည်ပတ်စီးဆင်းမှုကောင်းမွန်စေမှာဖြစ်ပါတယ်။ဒါကတော့လိုက်ချီစေးစားသုံးခြင်းကြောင့်ရရှိနိုင်တဲ့အကျိုးကျေးဇူးတွေကိုပြောပြပေးခဲ့တာပဲဖြစ်ပါတယ်။အခုလိုမျိုးအကျိုးရှိစေမဲ့ဗီဒီယိုလေးတွေကိုကျမတို့ဝမ်းချန်နေကနေဆက်စပ်မပြတ်တင်ဆက်ပေးဖို့မှာဖြစ်တဲ